အားလုံးလက်အုပ်ချီပြီးနောက်ကအနန္တ၅ပါးကိုရှစ်ခိုးပါ၏ဖျားအနန္တ၅ပါးရှစ်ခိုးပြီးတဲ့နောက်ဘုန်းကြီးတို့ဒီကနေ့1339ခုနှစ်နရောလဆန်း12ရက်နေ့ညအင်းစိန်မြို့ဘာရပ်ကွက်ပါလဲအင်းစိန်မြို့ပိန်းနှဲကုန်းရပ်ကွက်ဦးမဲကျောင်းတိုက်ဟုတ်ကဲ့ဦးမဲကျောင်းတိုက်အတွင်းမှာရှိနေတဲ့ဘုံညမှုနိဇေရီတော်ကြီးပြီးမြောက်အောင်မြင်ရေးအတွက်တောင်းပန်လျှောက်ထားကြလို့ဒီကနေ့အစနေ့ဖြစ်ပါတယ်ဒီအစနေ့မှာအလုံးစုံတရားဓမ္မတွေအားဒီကနေ့ရှေ့ပိုင်းမှာဒါနာကဆိုင်ရာကိုဟောပြီးတော့ဝိပဿနာနဲ့ပတ်သက်လို့တော့ဇက်ကွက်ထဲမှာပဲဘုန်းကြီးဉာဏ်စဉ်တက်ပြီးပါမယ်ဒါနပြုတဲ့နေရာမှာတချို့ကလည်းဒီဒါနနဲ့ပတ်သက်ပြီးတော့ဟောအရင်လုံးကပါပြိဿအတော်လေးဟောင်းနှွမ်းသွားပါပြီကြာသွားပါပြီဒါနပြုတန်တရားရှိတယ်တန်တရားရှိတယ်ဆိုတဲ့စကားလုံးတွေရေလဲနဲ့သုံးတော်လဲဘယ်သူမှလက်မခံလို့လှူတန်းနေကြတဲ့ဘုရားသားသမီးတော်အနေနဲ့အသုံးမပြုတာနဲ့ပျောက်ကွယ်သွားပါတချို့ကလည်းပုံညာပြီးကုံတာပဲရှိတယ်ကွာလူရဆိုတာကုံတာပဲကွာအဲ့ဒါလို့ဖြစ်တတ်ကြတယ်ပြီးတော့တစ်ခါပြောကြသေးတယ်ဒါနပြုတာဟာတန်တရားရှည်ပြန်တဲ့မရှိပါဘူးဒါနပေါ်တန်တရားရှည်တဲ့ပုံမှန်ကြီးကတမင်သက်သက်လာပြီးတော့အတက်လွဲနေခြင်းဖြစ်ပါတန်တရားရှိတယ်ဆိုတဲ့ပုံမှန်ကဒါနပေါ်တက်ရမှာမဟုတ်ပါဘုန်းကြီးဥပမာပြောနားလည်ပါလိမ့်လက်သမားလုံးလို့ရလက်ကစားလုံးလို့ရအယောင်းဝယ်နဲ့ရဘယ်လိုနည်းမျိုးနဲ့ရအဲ့ဒီရတဲ့ဝတ္ထုငွေ30ဆိုကြပါစို့အိတ်ထောင်နဲ့ထက်ဈေးရဲရှောင်းသွားဘီလာရေတောက်တယ်ချိုတယ်မြတယ်ရှာအဖွာလူရာတောက်တယ်ချိုတယ်စိတ်နဲ့အေးခေါက်ဆွဲစားတယ်စိတ်နဲ့ဤတယ်အဘားဆိုင်ဝင်ထိုင်တယ်မူးတယ်ငွေ30နဲ့ငွေ30ကကျုပ်နဲ့ဘီလာရေတောက်ပါကျုပ်နဲ့ဖွာလူရာတောက်ပါကျုပ်နဲ့ခေါက်ဆွဲစားပါကျုပ်နဲ့ဘားဆိုင်ထိုင်ပါလို့ရှာထားတဲ့စီးပွားရေးကြောင့်ရတဲ့ငွေ30ကများခိုင်းသလားပြုပြိဿကြီးပြောတယ်နော်ခမရတို့အတန်ပြော့သွားရင်ကျုပ်ကမကြဘူးဒီထင်းနေဟုတ်တယ်လူမမာသွားသတိရလူမမာသက်သာဖြစ်တော့ဘေးကသွားမေးတယ်မင်းယောဂအခြေအနေပဲနဲ့တို့နဲ့သက်သာရလားလူမမာကအတန်ကလေးနဲ့ပြောရှာကျုပ်တော့ဒီတောင်ကကြုံမထင်ပါအတန်လေးနဲ့ပြောတယ်ပြီးတော့မေးတဲ့လူကအာမရတရားပြန်ထွက်လာတယ်ဘေးလူကစီးမေးတယ်ဘယ်နဲ့တော့ဟဲ့လူမမာအခြေအနေငါလူရဲတဲ့လူမမာအခြေအနေကတော့အတန်ကလေးနဲ့ရှိတော့တာသိမကြဘူးမောင်ရကျုပ်ကဒါကြောင့်ခမည်းတော်အတန်ကလေးများပြော့သွားရင်မကြဘူးကြီးထင်းနေတာပိဋကကြီးကြာမလားကြာမှာပါလို့ပါဟုတ်ဘယ်လိုစီလဲထွက်သွားတာတော့ကြာမှာပါဘယ်လောက်ကကြက်သိမ်းထားစရာကြီးဘယ်လည်းမကြဘူးရဲ့လို့တော်တော်မျက်စိလည်းပြောက်တော့ပိဋကကြီးကြာမှာလားမကြဘူးလားအဲ့ဒါလို့လှုပ်ဆမ်းပါကြာမှာပါဒါကြောင့်အတန်ကလေးကြိုးစားထွက်ကြခင်ဗျားတို့ကအတန်ထွက်ခိုင်းတော့လေသိပ်ထူတာမဟုတ်ဘူးနှာကြိုးသုံးယောက်လို့တစ်ခါမေးလေဒီအတန်တစ်ခါမေးလေဒီအတန်မင်းလားဟိုနှာကြိုးသုံးယောက်ပဲယောက်နဲ့နှာကြိုးကအော်တယ်နှာကြိုးဆိုတော့နှာသံနဲ့ပဲညုံနဲ့ပဲညုံလို့ဆိုတယ်
ပဲဝဲနဲ့နှာကျိုးကလှမ်းခေါ်လိုက်ပဲညုံတဲ့နာအောင်လို့ဆိုအင်းကြီးတို့ငါမမြောင်နဲ့ကျောင်းတော်ဘုံကကားနေလို့ခေါ်တာဘာပြောကောင်းလဲနှာကျိုးနှစ်ယောက်တတ်ကြနောက်တကြီးအိမ်ရောက်ထူးတကြီးကလည်းနှာပဲတကြီးကလှမ်းမေးလိုက်ဟာမနှုံးတာနဲ့လားလို့ဆိုတဲ့ဟာဦးမရိုးကြတယ်နောက်အမှုစစ်ကြီးတော့ဟဲ့နင်တို့ကနှာကျိုးဝင်အောင်ပြန်ရဟာလို့အကုန်ပြန်ထွက်ရထူးမှမထူးနဲ့အမှုကနှာကျိုးမှုဘယ်သူမှဆုံးဖြတ်လို့မှမရပဲသုံးတော့ဘလုံးကျိုးနေတာကိုဒါကြောင့်ခမည်းတော်အတန်ကလည်းတစ်ခါမဲလည်းမထူတစ်ခါမဲလည်းမထူဆိုနှာကျိုး၃ယောက်လို့တော့မဖြစ်စီနဲ့ကဲဒါလေးသတိပေးပြီးတဲ့နောက်ပရိသတ်ကြီးအဲ့ဒီငွေ30ကကျုပ်နဲ့ဝယ်ပြီးတော့စားပါတောက်ပါလို့ခိုင်းရလားဆိုမခိုင်းဘူးကိုစားခြင်းလို့ကိုတောက်ခြင်းလို့တောက်ဥပမာအဲ့ဒီငွေ30ကဘာနဲ့တူတယ်လဲလို့ဆိုတော့ဖယားလှူတဲ့ဒါနဘုန်းကြီးလှူတဲ့ဌာနအာသီလရဲ့လှူတဲ့ဒါနသရောင်းစားပေးတဲ့ဒါနခွေးကျွေးတဲ့ဒါနဘာပဲဖြစ်ဖြစ်ပေးတာစွန့်တာမှန်သမျှစသနာလက္ခဏာပါသောကြောင့်အဲ့ဒီလိုဘယ်ဒါနပဲပြုဘယ်ကုသိုလ်ပဲပြုအဲ့ဒီလိုလှူတဲ့ဒါနကငွေ30နဲ့တူပါတယ်တဲ့ငွေ30ဒီကျုံနဲ့ဝယ်ပြီးစားပါတောက်ပါမခိုင်းတယ်လို့ခမည်းတော်လှူတဲ့ဒါနကတော့ဖြင့်ကျုပ်ဒါနကြီးပြုပြီးတော့လူပြေတောင်းလိုက်ပါခမည်းတော်များခိုင်းမလားပြုခိုင်းဘူးငွေ30လို့ပဲအကျုံနဲ့နတ်ပြေတောင်းပါလို့ကောခိုင်းမလားပြိဿခိုင်းပါဘူးဗျာအကျုံနဲ့ဗြဟ္မပြေတောင်းပါလို့များခိုင်းမလားခိုင်းပါဘူးဗျာမခိုင်းပါဘူးဘာလို့မခိုင်းတယ်လဲဒါနသည်ခိုင်းနိုင်တဲ့တတ္တိမရှိဘူးသူ့ကိုပြုတဲ့အကြောင်းကြောင့်မခိုင်းတော့လေအကျိုးပေးနိုင်တဲ့ကမ္မတတ္တိလေးတော့သူ့မှာရှိကဲဒါဖြင့်ကောင်းပြီအဲ့ဒီလိုဒါနကမခိုင်းငွေ30လိုပဲပြိဿအတောင်းမခိုင်းတော့လေခမည်းတော်ကလောဘဥစည်းပြီးတော့ကထေခင်းနဲ့သင်္ကန်းကတ်တဲ့ကြောင်းဆောက်တဲ့ဆွမ်းကျွေးတဲ့ဆွမ်းလောင်းတဲ့ဒီဒါနတွေပြုပြီးတော့လူချမ်းသာပရိသေဧကရေစัจ java ရေမန္တဆိုတာဒါနကမတောင်းပေမဲ့ခမည်းတော်အစ္ဆတတန်တော်မှာတန်လျာရှိအောင်အတောင်းခိုင်းနေတာကလောဘပြုပြည်သားကြီးဟိုချမ်းသာတွေတောင်းတာဘယ်သူကတောင်းတာတော့ဒါနကဟုတ်ကဲ့လားဒါဖြင့်ဒါနပြုတန်လျာရှိတယ်ဆိုတဲ့ပုံမှအတက်လွဲနေတယ်တန်လျာရှိတယ်ဆိုတဲ့ပုံမှကိုလောဘကိုပြောင်းတက်လိုက်တော့တန်လျာရှိအောင်လုပ်တာဒါနမဟုတ်ဘယ်သူလဲလောဘပြည်သားကြီးဘယ်သူတွေမျိုးဒါဖြင့်နောက်လောဘဥစည်းပြီးတော့လှူအောင်မလားပြည်သားလောဘဥစည်းမလှူရင်ပြည်သားကြီးတန်လျာရှိပါအောင်မလားရှိပါဘူးဗျာဒါဖြင့်ဒါနပြုတန်လျာရှိတယ်ဆိုတဲ့နှမျိုးဝန်တိုတဲ့လူများပြောတဲ့စကားမဟုတ်ဘူးဆိုတာတော့ရှင်းသွားပါလားရှင်းပါပြီဗျာဒါရှင်းသွားလို့ရှိရင်ဒီကနေ့ဒါနနဲ့ပတ်သက်တဲ့ဇတ်ထုတ်တစ်ထုတ်ခေါ်ကြစို့ဒါနနဲ့ပတ်သက်တဲ့ဇတ်ထုတ်ကဘုန်းကြီးတို့ဓမ္မပဒကထုတ်ခေါ်မှာဖြစ်ပါဓမ္မပဒဘိက္ခုဝက်ပြင်ဆက်ကဒါယကပုံနာကြီးကိုဘုန်းကြီးဟောမလို့ဘုရားကိုယ်တော်မြတ်ကြီးသည်ဇေရဝံကျောင်းတော်မှာတရင်သုံးတော်မူစဉ်အခါမြတ်စွာဘုရားဇေရဝံကျောင်းတော်တရင်သုံးစဉ်သာဝတိမြို့မှာပြင်ဆက်ကဒါယကလို့အမည်ရတဲ့ပုံနာကြီးရှိပြင်ဆက်ကဆိုတာပြင်စအက်ကဒါယကပေးငါးပါးသောမုံမုံမြတ်မြတ်ပေးတတ်တဲ့ပုံနာလို့အဲ့ဒါလို့ခေါ်ပါပဲပြင်ဆက်ကဒါယကဆိုတာဘုန်းကြီးတို့ငါးပါးသောမုံမုံမြတ်မြတ်ဥဥဖြာဖြာလှူတတ်တဲ့ပုံနာလို့ဒီအဓိပ္ပာယ်ရဒီအဓိပ္ပာယ်ရတော့ဒါကိုဘုန်းကြီးတို့တနည်းအားဖြင့်နားလည်အောင်ဇတ်ထုတ်နာမည်လေးတက်လိုက်မယ်ဆိုရင်မပေးဆိုတဲ့အမိအဖြစ်ဇတ်ထုတ်တက်လိုက်တော့ရွှေမန်းတယ်မောင်ရဲ့ရွှေခွက်မဟုတ်ပါဘူး
ဒီနေ့ဘာဇတ်ထုတ်ဟောမှလည်းမေးလူတိုင်းနားလည်အောင်ဖြေကြတော့ပေါ့မပေးဇတ်ထုတ်ပါဗျာဧတာကြီးဒီနေ့ဘုန်းကြီးဘာဇတ်ထုတ်ဟောမှာတော့ဆိုလို့တော့ကောင်းနော်မပေးခံကြကဲဒါဖြင့်ကောင်းပြီအဲ့ဒီပဝဋ္ဌိမြို့မှာနာမည်လေးပေးရမယ်ဆိုရင်ပုံနာကြီးကဥပေးခြင်းလို့ဒီလိုမှတ်တော့ပုံနေမကြီးကဘုန်းကြီးတို့ဒေါ်ပြင်းတယ်ပုံနာကြီးကဘယ်သူတဲ့တို့ပုံနေမကြီးကဒီနော်နှာကြိုးတွေပြန်ရော့သွားတဲ့တံပတ်ကအဲ့ဒီပုံနာကြီးနဲ့ပုံနေမကြီးဥပေးခြင်းနဲ့ဒေါ်ပြင်းနှစ်ယောက်ရှိကြပြင်းတတ်တယ်နော်ဒါနပြုတဲ့နေရာဘလောက်ထိအောင်ပြင်းတယ်လဲဆိုရင်ဘုန်းကြီးတို့မန္တလေးဆုံးခံကြွတုန်းကပြောရအောင်မယ်မန္တလေးဆုံးခံကြွတုန်းကတောကတက်ကြီးပွားတဲ့ပွဲစားနဲ့တူပါရဲ့ပွဲရုံတစ်ခုဘုန်းကြီးရောက်သွားတပုတ်ပိုက်လို့ကျွတ်တော့စာတင်သားတဖက်အကြောင်းမကန်ကြီးနဲ့ဆေးဘောလေးကြီးလက်ကျန်းညှခဲလို့ဆုံးစလုံးကြီးကအငွေတစ်ထောင်းနဲ့ဘုန်းကြီးတို့ကလည်းတစုံရနဲတာမှတ်လို့ဒီလိုတစုံချင်းလျှောက်စုရတာတနှက်စာအတွက်လွယ်တာမဟုတ်ဘူးအဲ့ဒီလိုလျှောက်ပြီးစုရင်းနဲ့ဆုံးခံလိုက်တာဆုံးစလုံးကြီးအငွေတစ်ထောင်းဇွန်းတက်ထားတဲ့ကျုပ်ကဝင်ရဆင်းလေးတော့လည်းဖက်ရတော့ပြက်မှနဲ့ဆုံးထမလောင်းအေးတော်ကြီးကိုတော်လေးကြွလာတဲ့မဏိနေဘူးလှပြီးဆုံးထွက်လောင်းမှာဘုန်းကြီးလူတွေနဲ့တူပါရဲ့မဏိဆိုတာအုတ်ခေါင်းပြောတယ်ကြားသေးဘူးတော်ကြီးကဟေးတော်ကြီးကိုတော်လေးရနေတဲ့မဏိနေဘူးလှပြီးဆုံးထွက်လောင်းမှာဒီကကြားတယ်မိမကြီးကကြားတော့ဘာလှမ်းပြောလိုက်တော့နဲ့တော့ကိုတော်ထွက်လောင်းငရဲကြီးတာမှတ်လို့ဒီချက်ပြုတ်နေမအားတာမသိဘူးလားကိုတော်ထွက်လောင်းလိုက်ရောပေါ့မအားဘူးဆိုတော့မှတက်ရောက်သေးဆုံးစလုံးကြီးကိုင်းပြီးတော့ဘောက်ဘက်နဲ့မြေကြီးနဲ့ရံဖြစ်ပြီးဆောင်းကြီးအောင်ကြီးထွက်လာပြင်းလာတကားတို့ကျုပ်နဲ့ရောက်တော့လေမန္တလေးဆိုတာကြွလာတဲ့တန်ဃာတွေတစုံချင်းမြတ်အောင်လောင်းရတာအဲ့ဒါလို့မလောင်းဘူးဗျာစလုံးကြီးစောင်းပြီးအကုန်လုံးချစ်ချုပ်တွန်ထက်ကျုပ်ကတော့ပြုံးတရားတရားရှိတာမရှိတာပါထားဒီဖိုးကြီး2ယောက်3ယောက်လောက်တွေ့ရင်ငါတပိတ်ပြေးဟာဒါကျွတ်တဲ့ဘက်ကတွေ့ခေးအဲ့ဒီလိုချစ်ချုပ်လောင်းနေတော့ဒကမာကြီးကလှမ်းပြောတယ်ဖိုးကြီးနောက်ကိုယ်တော်တွေကြံသေးသလားကျုပ်လည်းအာနာတယ်နဲ့တူပါရဲ့ကြားသေးဘူးဖိုးကြီးနောက်ကိုယ်တော်တွေကြံသေးသလားနောက်သူကြားတော့ဘာပြောတော့လူပြင်းနေရဲ့စကားပေါ်မှတ်ချင်မှတ်ထားပေါ့ဟာဆုံးလောင်းတာပဲတဲ့ဖောက်တယ်ထားလောင်းမနေနိုင်ပါဘူးကုန်သွားပြီးရောပေါ့အကုန်လုံးလောင်းချပြင်းနာတကားတို့ဒါကြောင့်နတ်ပြည်မှာနတ်သမီးတွေများပြီနတ်သားတယောက်နတ်သမီး1000တောင်ရှိပြီနတ်ပြည်ဟိုလဲနေတဲ့ဟာကြီးကရှိတာကိုရတဲ့အဲ့ဒါဘာတော့ယဟစီးဘူးလားချားရောဟုတ်တယ်ယဟတို့ချားတို့ဆိုတာရှိတာဗျာကြောင့်မေးကြည့်ရအဲ့ဒါရှိတော့လဲစူပေးမှာပေါ့တရားပွဲနဲ့ဒါနဲ့တော့ခမရတို့ခါသာဖြစ်တယ်လို့ကြည့်ရှုလှုပ်ထားတယ်ကျုပ်လည်းမတတ်နိုင်ဘူးပေါ့ကျုပ်ကဘလောက်ဆူသူပြိဿညင်အောင်ထိမ့်တတ်တဲ့ဘုန်းကြီးပါအဲ့ဒါကြကျုပ်မနိုင်ဘူးလန့်တော့အော်မှာပဲဒီထက်မြို့တစ်မြို့ကျုပ်မြောက်ပွဲနဲ့ရှင်ချပြိုင်မှာကွာလို့မင်းတို့ဘယ်မင်းသားဘယ်မင်းသမီးခေါ်မျက်နှာချင်းဆိုင်ပြိုင်စမ်းမှာငါနိုင်အောင်អော်ပါမယ်မြောက်တော့ငါမနိုင်ဘူးမြောက်ကသူကဆိုတာမှမဟုတ်ခဲနဲ့ဘေးဟာတွေကဆိုပြီးပန်းမကြီးကဒိန်ကန်တွန်းတီးနေတာမြောက်ဆိုင်ဆိုတာဘယ်တော့မှတုံနေမင်းကိုတီးတာမှမဟုတ်ခဲနဲ့ဒိန်နဲ့တွန်းလှက်အဲ့ဒီတပွဲတော့ဘုန်းကြီးအရှုံးပေးတဲ့နောက်ဒီလိုတရိတ်ဆန်နဲ့ကြံဒီကန်နဲ့များရှင်ပြီးတော့ခင်ဗျားတို့ပြိုင်ချထားလို့ရတယ်ကျုပ်တော့မှမဟောမင်းသမီးနဲ့တော့ကြိုက်တယ်လို့လုပ်ပါမြင်းကမှကျုပ်ပထမဆုံး
ရန်ကုန်ကတန်းထုံးလေးတို့မျိုးမြင့်လေးတို့တက္ကသိုလ်များကြီးတို့ရုပ်ရှင်မင်းကြီးတင်တင်လှတို့ပလဲတို့ရီလေးတို့ချိုပြုံးတို့ယောက်ျားလားမိန်းမလားမသိဘူးပူချာချာနဲ့ပါသေးတယ်ရွှေလုံးဆိုတာတွေတပြုံကြီးအဲ့ဒါတွေနဲ့မျက်နှာချင်းကန်ရုပ်ရှင်ချဟိုးရှည်ကြီးကောင်လေးတွေကအဲ့ဒီပဲလှဲ့ကျုပ်ကလည်းတွန်းអော်တာနောက်တော့လာလျှောက်တဲ့အရှင်ဘုရားခွန်ကြီးဘေးလှည့်ပေးပါတဲ့တပည့်တော်တို့အလုံးလုံးမဖြစ်လို့ဘယ်လုံးလုံးဖြစ်မလဲသူတို့ကစီးနေဝါနေကျုပ်ကကျုပ်អော်နေတာអော်တာကျုပ်တန်နေဟိုဘက်ရောက်သွားတော့တီးတဲ့ကောင်တွေကိုယ်ကားဖြစ်ကုန်ဒါတော့အဲ့လိုမျိုးတွေနဲ့ရှင်တာတော့ကိစ္စမရှိဘူးမြောက်ဝဲကြကျုပ်ရှုံးခဲ့တယ်ဗျာကဲရှိပါစေတော့ဘေးဖောက်ထွက်သွားဒီလိုနဲ့ဆက်ကြအောင်ဆိုတရားနာပြိဿယောက်ျားတွေဌာနပြုတဲ့နေရာပြင်းသည်ဥပုသ်ဆောင်တဲ့နေရာပြင်းသည်တရားနာတဲ့နေရာပြင်းသည်တရားအထုတ်တဲ့နေရာပြင်းသည်ဒါကြောင့်နတ်ပြည်သွားတဲ့နေရာမှာမိန်းမတွေများများရောက်နေသည်တောင်းတာကတော့နတ်ပြည်ယောက်ျားတွေကတောင်းသည်ရောက်တာကမိန်းမတွေများများရောက်သည်ဘာဖြစ်လို့မိန်းမတွေများများရောက်ပါလဲနတ်ပြည်ရောက်တဲ့အလုပ်မိန်းမတွေကသာများများလုပ်ကြသည်ကြည့်ပြသေးချာဥပုသ်ဆောင်တဲ့နေရာကြီးမိန်းမတွေများဆောင်းလောင်းတဲ့နေရာကြီးမိန်းမတွေများဆောင်းလောင်းတင်တဲ့နေရာကြီးမိန်းမတွေများတရားအထုံးတဲ့နေရာကြီးမိန်းမတွေများတရားနာတဲ့နေရာကြီးမိန်းမတွေများရုပ်ရှင်ဇာပွဲကြီးအဲ့ဒါတော့မပြောဘူးရဆောက်ထိုးမှစိုးရသေးတယ်ကိုအဲ့ဒီနေရာလဲများလာပဲပြိဿမိန်းမတွေနေရာတကာများနေသည်ဘာဖြစ်လို့များတာလဲလို့ဆိုတော့များကိုများလို့မြို့သူမြို့သားတွေပါရန်ကုန်တို့အင်းစိန်တို့မခေပါဘူးဘာတွေများတာတုံးဆိုတော့ကျွတ်တူကိုင်းဟိုဟာတွေများတာပေါ့ဘာလို့ထိများတော့ကျုပ်ပြောရှေးတုန်းကရုံးမြေကြဆိုသည့်အလောက်တလင်းတမယားနဲ့အသက်သေးကြသည်လင်းသေးတယ်မယားအိမ်တော်မပြူဘူးမယားသေးတယ်လင်းနောက်ထပ်အိမ်တော်မပြူဘူးငါသားသမီးတွေပထွေးနဲ့မိရင်းနဲ့ဒုက္ခဖြစ်ချီရဲ့တကယ်ရုံးမြေကြပါလားဗျအခုတော့သူတို့မြောက်ပေးတဲ့စကားလေးကရှိနေတယ်အိုးတဲ့ဒါကတော့တပင်လဲလို့တပင်ထူတာပဲလဲလို့ထူတာပင်လို့ယူတာအကြောင်းမဟုတ်ဘူးမလဲပဲနဲ့ဘွက်ပေါက်နေတာကျွတ်တူတိုင်းပြီဘာလို့ဒီလိုလဲခင်ဗျားတို့အသိဆုံးရထဲနေတာကျွတ်တော့ခင်ဗျားတို့တဝက်တောင်မသိဘူးမလဲပဲနဲ့တောင်ကျွတ်တို့တိုင်းပြီဘွက်ပေါက်နေပါတဲ့ဖြင့်ဒီကာမေတုမိစ္ဆာစရကံကြီးကြောင့်ယောက်ျားဖြစ်တဲ့လူနဲ့ပြီးတော့မိန်းမဖြစ်တဲ့လူတွေများကုန်လို့များကိုများတယ်ဆိုတာကြုတ်ပြောတဲ့ဟိုဘွက်ပေါက်တဲ့ဟာတွေများနေသည်ရှင်းရလားကြုတ်ပြောတာမရှင်းရလဲနားကိုကြုတ်တို့မိချစ်ဆန်နဲ့ဘာနဲ့မလုံနဲ့နဘွင့်ကြီးကြီးတန်မိုးနဲ့ကလော်ထုတ်တစ်ခုခုပိတ်နေလောက်ဟုတ်တယ်လေဒါတော့ပြောလို့မှမရှင်းပိတ်နေလောက်ဒီထဲသူတို့ကပြောသေးတယ်မနတ်ပြည်တောင်းတော့ပေါ်ကွာတယ်နတ်သားတယောက်နတ်သမီး1000နဲ့1000မှန်းတောင်း1000မှန်းတောင်းလားမတောင်းနဲ့တကားတို့နတ်သားတယောက်နတ်သမီး1000ဆိုအဲ့ဒီနတ်သားတဲသက်တာမယ်မဟုတ်ဟိုစဉ်းစားကြည့်ရတာကိုကွာအလူကြီးမိမ2ယောက်ယူတဲ့လူတွေဘယ်လောက်ပလီရတော့နတ်သမီး1000ဆိုအဲ့ဒီနတ်သားပလီနေရတာနဲ့ငါတို့တော့အိပ်ရလိမ့်မယ်လို့မထင်များဒါတော့ငါမသက်တာဘူးပြောတယ်မေဒီတဲ့သူတို့ကဆင်ကြေကံလေးအိုးတဲ့နတ်သမီး1000မေဒီဘာဖြစ်တုံးနဲ့လူပြေလူဆန်းရှာစီရှာတိုက်တဲ့မော်တော်ကားဝယ်ရီဝယ်နဲ့ဘာမှရှားဖွေလုတ်ကံကြွေးရဘူးတဲ့ရှားဖွေမကြွေးရဘူးတဲ့နတ်သားတယောက်နတ်သမီး1000ပဲဟဲ့လုံးမကြွေးရဘူးကွာတဲ့လူပြေပြေဟမ်းမကြပါဘူးကွာတဲ့မိန်းမလေးတယောက်ရပါတယ်ဆိုကြလဲပူညံဟောတာပေါ့တရားနာပရိသတ်ရေနတ်ပြည်ရောက်တဲ့လူမိန်းမတွေများများလို့တော့မိန်းမတွေကြီးရောက်သွားရင်ကျွတ်တို့ကဘုန်းကြီးရဟန်းမိမဲ့ယောက်ျားကဖြစ်တဲ့ဘုန်းကြီးဆိုတော့ကျုပ်တကားတွေကိုချင်းစာလို့တနာလို့ပြောနေတာမပြင်းညနဲ့ဗျနတ်ပြည်သွားမှတော့ကိုယ်တကားတွေနဲ့တက္ကမတွေ2ယောက်စလုံးအတွဲလိုက်အတူတူပဲသွားစီချင်တာပေါ့တကားကြီးတွေဥကြံ့ရဖြစ်နေမယ်ဆွန်းလောင်းတာငရဲမကြည့်ဘူးကိုယ်တိုင်လောင်းရ ဘယ်လောက်ကြီးနေလို့ခဏတို့အသိဆုံးရထဲနေတာကြွတ်တို့တိုင်းပြီရှင်းရလားကြုတ်ပြောတာ
ကိုယ်တိုင်လုံးညလို့တိုက်တွန်းပြီးတဲ့နောက်ကျွတ်တို့ဒီလက်ထက်တင်ပြင်းသလားလို့ဆိုတော့ဟောဖယားလက်ထက်ကပြင်းမုံလေးခုနှစ်ကဥပေးခြင်းနဲ့ဒေါ်ပြင်းကိုဆက်မလို့ပြုဥပေးခြင်းနဲ့ဒေါ်ပြင်းဒီကနေ့ထမင်းမောထမင်းစားရဥပေးခြင်းခေါ်တဲ့ပုံနာကြီးဒီလမ်းဘက်ကိုကြောပေးပြီးတော့အိမ်ဘက်ကိုမျက်နှာပြုစားပါနောက်တရားနာပိဋကဒေါ်ပြင်းကတော့လမ်းဘက်မျက်နှာပြုအိမ်ဘက်ကြောပေးစားပါဒီကကြီးမေးရအောင်မယ်လမ်းကတစုံတစ်ယောက်များလာရင်ဘယ်သူကမြင်မှာဒေါ်ပြင်းကမြင်မှာပေါ့သူကလမ်းဘက်လှည့်တာကိုဒီကနေ့ကျွတ်တို့သုံးလုံးကထိုထာသဗ္ဗညမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်မုံမြတ်၅ပါးကိုလှူတဲ့ပုံနာကြီးလင်မယားထံငါဘုရားကြွမှာပြင့်လိမ့်မယ်ထင်တယ်ငါဘုရားကြွကသူတို့ဒီမတ်ဖို့ရမယ်ဥပနိဒေယရှိမရှိလို့ကြည်တော်မူလိုက်တဲ့အချိန်ခါကမတ်ဖို့ရမယ်ဥပနိဒေယမြင်တော်မူသဖြင့်ဘုရားကြွလာဒီပုံနာကြီးဥဖြန်းဖြန်းလှူပုံလေးကိုကိုင်းတရားနာပိဋကကြီးနောက်ကလိုက်ပြီးတော့ဆိုသန်းလက်ချိုးပြီးတော့ကောက်ရိပ်သိမ့်တဲ့အခါမှာကောက်ရိပ်ဥလူသည်တလင်းနေသောအခါမှာတလင်းဥလူသည်တလင်းတွင်ဗန္ဒာပြုသောအခါမှာဗန္ဒာဥလူသည်ထမင်းအိုချက်သောအခါမှာထမင်းအိုဥလူသည်ထမင်းခူသောအခါမှာထမင်းခွက်အူလူသည်ဥဖြာပြဘယ်တော့မှကိုအရင်မစားဘူးတဲ့ဗျဥဖြာပြအဲ့ဒီ၅ခုကိုလှူလို့သူပြင်ဆက်ကဒါယကပုံနာတဲ့မြန်မာလိုပြောတော့၅ပါးဥဖြာပြမုံမြတ်လှူတဲ့ပုံနာကြီးတဲ့ခင်ဗျားတို့နားလည်အောင်ပေးထားတဲ့နာမည်ကတော့ဘယ်သူတဲ့တို့ဥပေးခြင်းကဲထမင်းစားနေတဲ့အချိန်ခါမှာဘုရားကိုယ်တော်မြတ်ကြွလာဆိုကြပါစို့ပုံနာကြီးနောက်ကနေပြီးတော့ဘုရားကိုယ်တော်မြတ်သပိတ်ကြီးပိုက်ပြီးတော့ဝင်ဆွန်းရပုံနာကြီးမမြင်ရှာဘူးကြောက်ပြရက်ကိုလမ်းပဲမျက်နှာလှဲ့တဲ့ဒေါ်ပြင်းဆိုတဲ့ပုံလေးမကြီးမြင်ပြီပြုဟောကြည်စားစားတောင်းနေတော့လေခုခတ်နေတော့လေလာခြင်းဝင်လာတာပဲအခုအစားလဲနေတော့လေဝင်လာတာပဲအပြစ်တင်နေတာအလှူခံပုဂ္ဂိုလ်ပဲဗျသူ့ချိန်လေးနဲ့သူတော့လာတာပေါ့ဒီက12နာရီကကြော်ရင်ဘုန်းကြီးတွေဆုံးခံလာရလားလာပါဘူး12နာရီအတွင်းရောအဲ့ဒီချိန်လေးတော့လှူနိုင်အောင်ပဲရှားဖွေထားပေါ့လာရတဲ့အချိန်လေးကြည့်ဟိုမှာလာရတဲ့အချိန်ကလေးကြွလာတာစားလို့မလားဘယ်ချိန်လာမလဲဗျကြည့်ခုဖယားကြွလာတာကိုကြည်သားစားတော့တောက်တုံးနဲ့လာတာပဲမမြင်နေအောင်ဆောင်တဲ့မျက်ခွန်လေးဖုံးပြီးတော့ဘုရားကိုယ်တော်မြတ်မကြွဘူးနောက်ပုံထဲမှာကြီးကကြွပါလားလို့မျက်ခွန်လေးလှန်ကြည့်လိုက်မကြွဘူးဒုက္ခပဲဒါကြီးမပေးသူဇွတ်ကနေတော့မှာမပေးသူဇွတ်ကနေတော့မှာခက်တယ်ငါပုံနာကြီးကလည်းအလှူတန်းအင်မတန်ဝါဒနာပါတယ်ကောင်းရိပ်သိမ်းတဲ့ချိန်လှူတဲ့တလင်းတဲ့ချိန်လှူတဲ့တလင်းတွင်ဘာနာပြုတဲ့ချိန်လှူတဲ့ထမင်းအိုးချက်တဲ့ချိန်လှူတဲ့ထမင်းခူးတဲ့ချိန်လှူတဲ့ဒါကြောင့်သူပြစ္ဆက်ကဒါယကလို့တော့အမိတွင်းနေတယ်တရားတရားရှိတဲ့ပုံနာကြီးများစားနေတုံးမြင်သွားရင်ထလှူတော့မှာထလှူလိုက်ပြန်ရင်လည်းပဲထမင်းမလောက်ရင်ငါပြန်ချက်ရမှာပြင်းလာပါပြီထမင်းကလေးချက်ရမှာကစပြင်းကျွတ်တော်ပရိသတ်ထဲအဲ့ဒီလိုဒကမာကြီးတွေပါသလားပြုမပါဘူးပဲပြောပါဘာမှမပါပဲမပါဘူးပြုဒီထဲမှာကြည့်ဟိုပုံထဲမှာကြီးထမင်းထက်ချက်ရမှာပြင်းတော့အကယ်၍ငါကအတိတ်စထဗန္ဒေတတိတော်တို့မှကြော်ပြီးတော့တော်ရအိမ်ဆွမ်းရတော်မူပါဘုရားဆိုရင်လည်းပုံနာကြီးလှဲ့ကြည့်ပြီးလှူတော့မှာပုံနာကြီးလည်းမသိအောင်ငါလည်းထမင်းထက်မချက်ရအောင်ကာယဝိညာဉ်နဲ့ငါသိစီ
ပုံထဲမှာကြီးကပုံသားကြီးမသိအောင်ဆိုပြီးတော့တခါတည်းမျက်စက်ပြပြလိုက်တယ်ဘုရားအတော်ဆိုးတဲ့ပုံလေးမှာကြီးရေးသားကြီးပုံလေးမှာကြီးကဘုရားဘာလို့ပြတော့မျိုးဘုရားမို့သာပေါ့ဗျာကျွတ်တော့လို့ဘုန်းကြီးတွေနဲ့များတွေ့ရင်ဒီမိန်းမကြီးအသက်ကြီးမှငါများမဲမဲထင်းနေမှာကိုဗျာဘုရားမို့သာပေါ့မျက်စပ်ပြပြတော့ဘုရားကလည်းသိတယ်ဩသူကငါ့ကိုကာယဝိညာဉ်ခန္ဓာကိုယ်နဲ့သိစေတယ်ငါဘုရားကလည်းခန္ဓာကိုယ်နဲ့ပဲသိစေမှဖြစ်ဘုရားကိုယ်တော်မြတ်ကတရားနာပရိသတ်ရေကောင်းရမ်းပြလိုက်တယ်တွားဘူးတဲ့သူကမျက်စက်ပြပြီးသွားတော့ဆိုတော့ဘုရားကကောင်းရမ်းပြလိုက်တယ်မသွားဘူးတဲ့ပုံလေးမှာကြီးရည်တော့တာဟောတော်ခနဲ့ကြည့်ပါလေကြည်စားငါသွားခိုင်းတာလေသူသိတယ်ခေါင်းရမ်းပြတယ်မသွားဘူးတဲ့ခက်တော့ခက်တဲ့ပရိသတ်ရေကျုပ်မန္တလေးတုန်းကပြောရအောင်ကျုပ်လည်းအလိုက်မသိလို့တရုတ်ကြီးနဲ့ဗမာမနဲ့ရတရုတ်ကြီးနဲ့ဗမာမနဲ့ရတော့ကျုပ်ကလည်းဗမာမမြင်လို့ဆုံးဝင်ရဒါပတိအဲ့ဒီမန္တလေးကတရုတ်ပြောပါတယ်ကျုပ်တို့ရန်ကုန်ကတရုတ်တွေကလည်းကျုပ်နဲ့အတော်ဆင်ပြေတာဟုတ်တယ်အခုတရုတ်တွေနဲ့ကျုပ်နဲ့ကြီးအဆင်ပြေနေတယ်ဘယ်ဖြစ်ဖြစ်အခန်းတွဲလှူလိုက်တရုတ်တွေဟာကျုပ်တို့တရားနာပြည်သား40နဲ့5နှစ်ကျုပ်သက်စိတ်ကိုရည်မှန်းပြီးတော့45ပါးဒုံလဘယဟန်ကံမွေးကြီးကလူဦးရေ1000မှာရန်ကုန်ကအများကြီးပေါက်တယ်လာကြတယ်ပြည်သားတစောင်းလုံးလာကြီးနေကတော်ကလေးရက်ရွှေ့တာလည်းသတင်းစာထဲကျုပ်ထဲပါအဲ့ဒီတစောင်းလုံးလာကြီးနေက45ပါးယဟန်ကံမွေးကြီးကျုပ်ငွေ6000ခွဲလောက်ကုန်သွားပါအဲ့ဒီပွဲကြီးကျင်းပတဲ့ရန်ကုန်ကအများကြီးလာကြရန်ကုန်ကအများကြီးလာတဲ့ထဲမှာတရုတ်တွေအများကြီးပါလာအခုဒီကနေ့ကျုပ်ရှင်ဖျားတဲ့တပည့်တော်နိဗ္ဗာန်ကြောပို့ရစီဆိုပြီးတော့ကားနဲ့လိုက်ပို့တယ်မောင်ကန်ညွန့်ဆိုတာဟိုဝါရှော့လုပ်နေတယ်တရုတ်လေးပဲတော့ခောက်တော့ဝင်ရဲ့သားဒီမှာကျုပ်ကိုလိုက်ပို့တယ်ကမာရွတ်ကအပြောင်လဲလားကြူပါမယ်အေးမင်းကုသိုလ်ယူခြင်းပို့ပေါ့ကွယ်လို့အဲ့ဒီလိုတရားနာပြေးတာရောင်လုံးမျိုးကတရုတ်တွေပြောတာမဟုတ်ပါဘူးမန်းလေးတရုတ်ကြီးပါဒါလည်းစကားခံထားရသေးကျုပ်ကဗမာမမြင်လို့တပိတ်ကြီးနဲ့ဝင်ရတော့တရုတ်ကြီးကသတင်းစာကြည့်ရင်ကျုပ်မြင်တော့သတင်းစာကြီးနဲ့ထောင်ပြီးအထက်တိုးပြီးပိတ်သွားနောက်တစ်ခါသွားဗလားလို့သတင်းစာပြန်ချမသွားမှန်းသိတော့ပြန်ပိတ်နောက်တစ်ခါပြန်ချကျုပ်ကလည်းမသွားဘူးမသွားတော့တရုတ်ကြီးကျုပ်စိတ်ဆိုးတယ်သူဗမာလိုလှမ်းပြောတယ်ဟဲ့ဘုန်းကြီးဆွားတယ်ကျုပ်ကလည်းမဆွားဘူးအဲ့လိုမသွားဘူးကျုပ်မသွားတော့တရုတ်ကြီးစိတ်ဆိုးတယ်တရုတ်တို့ဆဲတယ်ကျုပ်သိမှာမဟုတ်ဘူးဟဲ့ဘုန်းကြီးဆွားဆိုငါမှဘုန်းကြီးမဆွားဘူးလားတဲ့အဲ့ဒီတည်းကျုပ်ဒေါသဖြစ်ပြီးဘာပြောကောင်းလဲကတ္တရာလောင်းမောသပိတ်ကြီးချပြီးအဲ့ဒီတရုတ်ကြီးကျုပ်နောင်ကျုံဝင်ချအဲ့ဒီကြမှာဗမာမထွက်ပြေးလာစောစောကသူ့ဗမာပဲလောင်းနိုင်ရင်လည်းမြန်မြန်လောင်းလို့မလောင်းနိုင်လို့ကြော်ဆုံးဆိုကြရင်လည်းဟိုဘာသာကြားပဲဆိုကြမှာတော့သူ့တရားနာပြေးတာကြော်ဆုံးဆိုလိုက်လေသူ့တရုတ်ကြီးကျုပ်လည်းဒီလိုမခံရပြီဘူးပေါ့အခုတော့ကျုပ်ငါမဘုန်းကြီးသွားလို့ဆိုတော့လက်သီးနဲ့ဝင်ထိုးတော့မှဟောထွက်လာတယ်ဗျာခင်ဗျားတို့ပြောကြပါတယ်ဗါတဲ့မရထီတော့တကားတို့ဘာကြည့်ဓာကြည့်အေးကွာမရထီတော့ဓာကြည့်တယ်လင်းထီတော့လည်းမိန်းမတွေကြည့်စီရတစ်ခုခုတော့ရှိလိမ့်မယ်ကွာအဲ့ဒါတော့ဒီဗမာမထွက်ပြေးလာတာရှင်မယားတိခမဖျားဘာသာချင်းမတူလို့ပါဗျာတိခမဖျားမသိလို့ပါဗျာတဲ့ရှင်မယားတပည့်ကြီးအမြင်မတော်ပါဘူးဖျားနေမယ်ကျုပ်တပည့်ကြီးကတ္တရာလမ်းပေါ်ကသွားကောက်ပြီးတပည့်ချီလေးနဲ့တင်းဆွေးနေလောင်ပြီးတော့ဒီကနေ့ကစပြီးရှင်ဘုရားထိုင်ကိုယ်တော်ဖြစ်နေခြင်းကြွပါဗျာမဆိုးလို့တရုတ်ကြီးနဲ့ကျုံတယ်လဲနောက်အရင်အဆင်ပြေသွားတယ်ပြိဿဒါကြောင့်တရားနာပြိဿရေသွားဆိုတဲ့ကိစ္စမသွားလို့ရှိရင်ရည်ရင်လဲလူချင်းစိတ်ရင်လဲဆိုးဖို့ပြိဿပုံမှာဖယားဆိုတော့လဲစိတ်မဆိုးဘူးပြိဿအတော်ဇွဲကောင်းတဲ့ဟာကြီးဆိုပြီးပုံလေးမကြီးခွတ်ထိုးခွက်လာရည်ရောပြုရည်တော့ပုံသားကြီးမလုံဘူးငါထိုင်တာအဆင်မပြေလို့လားရည်တော့သူမလုံဘူးပေါ့ပြင်းထိုင်မယ်ဒီဟောရည်တော့မယ်အောက်ကဟာလည်းမဟုတ်ဘူးဘာပါလိမ့်နဲ့သူနှခမ်းမြန်ထမင်းလုံးလေးကတ်နေလို့လားနှခမ်းတရက်ပြီးတော့ပြန်စားရည်တော့မယ်တန်တော့ပုံထဲမှာရည်တာထူးတယ်ငါခေါင်းပေါ်တဲ့သူကြည့်ရည်နေတာမဟုတ်
ငါခေါင်းအထက်2000-3000မြင့်နောက်ဘုရားကိုယ်တော်မြတ်ကြီးကလည်းတရားနာပြေးတာရောင်ကြီးတော်6သွဲအယောင်တွေလွှတ်လိုက်တော့အဲ့ဒီအယောင်နဲ့သူ့မျက်စိနဲ့အတိုးပုံထဲမှာကြီးခေါင်းတော်2000-3000ကြော်ကြည့်တာကိုသိကျင်လို့နောက်အလှည့်လိုက်ဟာဖယားကြွလာတဲ့မတ်တဲ့မိမယုတ်ငါလူတတ်တဲ့ဝါဒနာသိပါလေကနဲ့ငါအသိမပေးပဲနဲ့ကြည်စမ်းထမင်းပြန်ချဲရမှာပြင်းတဲ့မိမယုတ်မြတ်စွာဘုရားသိခဏတော်မူပါဗျာသိခဏတော်မူပါဗျာဖယားတတိတော်ဒီယခုစားစေဖြစ်တဲ့ထမင်းတွေကိုအရှင်ဘုရားအလှခံပါသလားပုံထဲမှာကြီးပြင်းလို့မြတ်စွာဘုရားကိုယ်တော်မြတ်ကြီးဒီလိုရက်နေခြင်းဖြစ်ရပါဘုရားအလှခံပါသလားဘုရားဒီတော့ဘုရားကိုယ်တော်မြတ်ကမိတ်ဒါကပုံနာတဲ့ငါဘုရားသည်ပိဏံလဝေထာပရဒတ်ထင်ပါဇီဝီလို့မြတ်စွာဘုရားအဲ့ဒီတိုင်းဟောဘုရားတဲ့ငါဘုရားတို့မှာပြတဲ့ဟိုနည်းနည်းလေးတော့အာယုပြုနားထောင်နော်ဟိုမြတ်စွာဘုရားဘယ်ထိအောင်မိတ်ရှိတယ်လဲလို့ဆိုတော့ပုံနာတဲ့သူတပားတို့ပိဋ္ဌာကျွေးတာကိုမှီပြီးတော့အသက်မွေးရတော့ပိဋ္ဌာနဲ့တူသောငါဘုရားတို့မှာတဲ့ဗျနားထောင်ကြည့်စားမြတ်စွာဘုရားကိုယ်တော်မြတ်ကြီးကမိတ်နေတာသူတပားလူရကန်းကပိဋ္ဌာကျွေးတာကိုမှီပြီးအသက်မွေးရတဲ့ပိဋ္ဌာနဲ့တူသောငါဘုရားတို့မှာတဲ့ဗျကျွတ်တို့ဘုန်းကြီးတွေဘာဘုံဝင်မြင်းစရာရှိတယ်ဘာဘုံဝင်မြင်းစရာရှိတယ်တင်ရောင်လက်လက်နဲ့ဝင်းပြောင်ဝတ်နေတာကျွတ်တို့ပိုင်မဟုတ်သူများလှူထားကျွတ်တို့ပိုင်တော့ဘာတစ်ခုမှမရှိဘာထဲထမင်းတွေဘလူကျွေးထားတယ်လူတွေကျွေးထားဝိတ္တသင်္ကန်းတွေဘလူဝယ်ပေးတယ်ဘလူလူတွေလှူထားကျွတ်တို့စီးတဲ့ကားတွေဘလူလှူထားတယ်အတန်ရက်ဆက်တွေကက်ဆက်တွေဘလူလှူထားတယ်အာတိုက်ကြီးတာကြီးကြောင်းကြီးတွေဘလူလှူထားတယ်လူတွေလှူတာနဲ့အသက်မွေးရတဲ့ယဟန်တန်ဃာတွေကပရိသတ်ကြီးဘုံဝင်မြင့်စရာလိုသလားပြုချီရထောက်စရာကောလိုသလားပြုပြည်သူပိုင်ပစ္စည်းနဲ့ကြီးပွားရတယ်ကျွတ်တို့ဘုန်းကြီးတွေကနိုင်ငံရေးမဟုတ်ဘူးပြည်သူတရားတော်တွေလှူတဲ့ပစ္စည်းကိုသုံးဆောင်နေရလို့ကျွတ်တို့ကပြည်သူပိုင်ပစ္စည်းကျွတ်တို့ပိုင်တဲ့ပစ္စည်းမှန်တယ်ဗျမှန်လားဘုန်းကြီးပြောတာဒါကြောင့်ဘဝင်းနည်းစရာကျွတ်တို့မှာဘာမှမရှိခြေပြားထောက်စရာလည်းမရှိဘူးမာနကြီးစရာလည်းမရှိဘူးဖယားကိုယ်တော်ရဲ့ရွှေရလောက်ကထုတ်ပြီးတော့သူများလှူတာနဲ့အသက်မွေးရတဲ့ပြိတ္တာနဲ့တူသောငါဘုရားတို့မှာပုံနာတဲ့ဥဖြားပြားလည်းအလှခံတယ်စားစဲလည်းအလှခံတယ်ကွစားကျွင်းလည်းအလှခံတယ်ကွဘုရားဒီတိုင်းမိတ်သို့တော့ဒီနေရာလေးလာလိမ့်မယ်နော်သို့တော့ဆိုတဲ့နေရာဆက်နာထောင်မှာမဆုံးသေးတဲ့စကားလုံးပြောမလို့သို့တော့ဆိုရင်မဆုံးသေးဘူးဒါပေမဲ့ဆိုရင်ကြံသေးတယ်နေပါအောင်ဆိုရင်မသွားနဲ့ဟောဆိုကားတောင်ရဗမာစကားတော့ရှုပ်တာစာဥကိုဘုန်းကြီးပြောမယ်တရားဓမ္မတွေမှတ်ထားကြမိမိတို့ထမင်းဟင်းချက်ပြီးတဲ့ချိန်ခါမှာမိမိတို့ကိုယ်တိုင်မစားသေးပဲနဲ့ဥဖြာဖြာထမင်းအိုးပေါင်းကလေးကိုခူးပြီးတော့ကျွတ်တို့ဆွမ်းတော်တင်တာတန်ဃာတော်ဆွမ်းလောင်းတာမိဘခူးကြွေးတာဟဲ့အဲ့ဒါစာဥလို့ခေါ်တယ်ဟဲ့လူငယ်တွေမှတ်ထားကြဒါကြောင့်တချို့လူကြီးတွေကဘယ်နဲ့ပြောလို့သမီးအလုပ်သွားတော့လေမေဆိုရင်တော့စားရတယ်ပဲနဲ့စားပါအိုးဖျားလည်းဆုံးတော့မတင်နေဘူးတန်ကလည်းဆုံးမလောင်နေဘူးဖေတို့မေတို့လည်းမစားသေးဘူးကျုပ်ကရင်စားလို့ကောင်းမလားသမီးဥချန်စားခဲ့ပြောတာဟဲ့လူကြီးတွေကဥချန်စားခဲ့သမီးတဲ့အပေါ်ပိုင်းကဥဖြားလေးကိုခုခတ်ခြံပြီးတော့မှငါသမီးစားသွားရတယ်တဲ့အဲ့ဒါဥချန်စားခဲ့အခုတော့စကားကပြောင်းသွားတယ်ဥချစားကြဆိုတဲ့အတိုင်းဥဖြားကြီးကုန်ချကြုတ်ကုန်တော့တာပဲပြုစကားပြောင်းတော့သူတို့လည်းပြောင်းကုန်ရောမိဘတွေလည်းဘာမှမတွေ့ဘူး
မေရတဲ့အသားဝါနဲ့မှမဟုတ်လို့တဲ့အသားကိုသမီးစားလိုက်တယ်တဲ့ပြော့ပြော့နဲ့အခောက်ကလေးအစီလေးတော့ကြံပါရဲ့ကောင်းတယ်ဦးဖျားဖျားကြီးသူတို့ကကြိတ်လဲကုန်ပြီထားတော့ဟဲ့ငန်းကြီးများဓမ္မများမိတို့ကအလုတ်သွားစရာရှိတယ်ဆိုရင်ဘုရားဆွမ်းတော်မတင်ရသေးလို့ဆွမ်းတော်တင်ရအောင်တန်ဃာတော်ဆွမ်းမလုံးရသေးလို့ဆွမ်းလုံးရအောင်မိဘမစားရသေးလို့စားရအောင်ဆိုပြီးတော့ဦးဖြားဖြားလေးခုခတ်ခြံပြီးတော့မှစားသွားကြပါအဲ့ဒါစားလို့ရတယ်ဟဲ့ဒါတော့စားဦးဆိုတာတော့ပရိသတ်ကြီးသဘောပေါက်သွားပါပြီကိုမစားခင်လှူတဲ့ဦးဖြားဖြားပရိသတ်စားဦးဆိုတာသိပလားသိပါပါကဲစားစဲကိုလည်းလည်းပြောကြအောင်ဆိုစားစဲဆိုတာတရားနာပရိသတ်ကြီးသမီးနဲ့ပကံများတဲ့ကလေးလိုဘလပွေနေပြီးတော့ဟင်းစားတွေနဲ့မတတ်မပြတ်စားနေတော့နှိုက်လှူတာမဟုတ်ဘူးတဲ့ပြောဘယ်လိုလှူရမလဲဆိုတော့စားစဲလှူပုံလေးနားထောင်သွားကြသမီးစားလို့မဲ့ကြံကလေးကတပိုင်းကိုတန့်ထားပါတဲ့ဗျဟိုဘက်မိမိဘက်ကသမင်းကိုစားမဲ့ကြရင်ဟိုဘက်တပိုင်းကိုတန့်ထားလိုက်အကယ်၍များငါသမင်းစားနေတော့အလှကံပုဂ္ဂိုလ်ကြွရင်လှူနိုင်အောင်လို့တမင်သက်တန့်ထားအဲဒီလိုတန့်ထားလို့ကိုကဟင်းစားဟင်းနာဒီဘက်သာရှိတယ်ဟိုဘက်တန့်နဲ့ပြန့်တပိုင်းတန့်ထားသဖြင့်သမင်းစားနေတဲ့ချိန်ခါမှာတန်ဃာတော်ကြွလာရင်တန့်နဲ့ပြန့်ထားတဲ့ဟိုဘက်တပိုင်းကိုလက်ဆေးပြီးတော့ဟောတယ်လို့ပကံများလေးစောင်းပြီးတရက်လှူလိုက်ပါလှူလို့ရတယ်သဘောပေါက်ကြလားအဲ့ဒါစားစဲသိပလားပြည်သက်ကြီးသိပါဗျာကလေးတွေလိုဘယ်လိုဝင်နေထားတာတွေကိုအဲ့ဒါကြီးတွေထဲလှူတာမဟုတ်ဘူးအဲ့ဒါမျိုးတော့တို့ဘုန်းကြီးတွေလည်းမစားဘူးစားစဲလှူပုံလေးပြောတာတန့်နဲ့ပြန့်များနဲ့ဗျာစားကြဲကိုကစားနေတော့လှူနိုင်အောင်တမင်သက်တန့်ထားတဲ့စားစဲသဘောပေါက်ကလားပြည်သက်သဘောပေါက်ပါဗျာဒါစားကျွင်းကိုပြောကြအောင်ဆိုစားကျွင်းဆိုတာပကံများတဲ့ထမင်းတွေစားပြီးတော့တလုံးတဆုပ်ကလေးကိုကြမ်းနေတာမကုံမအဲ့ဒါဖုံးကြီးလှူတာပြောတာမဟုတ်ဘူးနော်စားကျွင်းထမင်းအိုးတဲ့ထမင်းခူးကလေးကဟင်းအိုးတဲ့ဟင်းခက်ကလေးကဟင်းအိုးတဲ့ခက်တဲ့ဇွန်းနဲ့ထမင်းခူးထမင်းအိုးခူးတဲ့ရောင်းမနဲ့ငပိကျော်ဒဲအိုးတဲ့မကော်ဘူးဒီလိုမျိုးတန့်ပြန့်ငါတို့မိသားစုတအိမ်လုံးစားပြီးတောင်မှတန်ဃာတော်များသဝိတ်ပိုက်ပြီးကြွလာရင်တန့်ပြန့်လှူနိုင်အောင်လို့တမင်သက်တန့်ရှင်းချွင်းချန်ထားတာကိုအဲ့ဒါစားကျွင်းလှူတယ်တဲ့ဗျတအိမ်လုံးစားပြီးတော့လဲလှူနိုင်ပါတဲ့ဗျာသဘောပေါက်ရလားပြည်သားကြီးသဘောပေါက်ပါရဲ့ဗျာဒါဖြင့်စားဦးတို့စားစဲတို့စားကျွင်းတို့သိပါလားသိပါရဲ့ဗျာတချို့ကဗျာမတောက်တစ်ခေါက်ကျွတ်တို့စိတ်ဆင်းရအောင်ဟိုစကားကြီးကပေါ်လာသေးတယ်မကောင်းကြောင်းပို့တယ်မလုံးပါနဲ့ဗျာမကောင်းတာကြီးမှတော့မပို့ပါနဲ့ဝက်သားကြက်သားဘဲပေါင်းစိတ်ကင်လေးဆိုတော်သေးအခုတော့မကောင်းကြောင်းပို့တယ်အဲ့ဒီစကားကြီးဘယ်သူမှစပြောမှမသိစပြောတဲ့လူလည်းမရှိပါဘူးခုတော့မြစ်ထဲမျောသွားတော့ပါပြီတော့ဒါကြောင့်တရားနာပြည့်တဲ့စားဦးစားစဲစားကျွင်းငါဘုရားသည်ဒီလိုအလှခံတဲ့ကွယ်လို့မြတ်စွာဘုရားကိုယ်တော်မြတ်ကြီးမိန့်တော်မူတဲ့ဒေသနာကိုနာကြားရသဖြင့်ဟောစားစဲဖြစ်တဲ့ထမင်းတွေကိုဆွမ်းဖြစ်တဲ့အကုန်ထလှူပါတယ်ဗျာလှူပြီးတော့မြတ်စွာဘုရားကိုယ်တော်မြတ်ကြီးကိုကတော့မြတ်စွာဘုရားကိုယ်တော်မြတ်ကြီးကတော့ပုံနှင်းမကြီးကလည်းအဲ့ဒီအချိန်ကျတော့ကတော့တယ်ပြိဿရေကျုပ်စိတ်ထဲအောင်းမိတယ်အဲ့ဒီစာဖတ်တုံးကနှစ်ယောက်စလုံးပုံလားကြီးနဲ့ပုံနှင်းမကြီးဟိုကုန်းပြီးရှစ်ခိုးနေတော့နှစ်ဖူးနဲ့ခြေထောက်နဲ့ကလည်းနီးနေတာတလောက်ပြင်းတဲ့ပုံနှင်းမကြီးဖျားမှုသာပေါ့ကုန်းရှစ်ခိုးနေတာနှစ်ဖူးနဲ့ခြေထောက်နဲ့ကလည်းနီးနေတာဒီပုံနှင်းမကြီးဖျားမှုသာပေါ့ကျွတ်တို့လိုသာဆိုရင်ရောင်ကကလေးဖြစ်တော့ခတ်လိုက်ချင်ပြင်းလုံးလို့ဟိုမပြင်းတဲ့ဒီထဲကဓမ္မကြီးတွေပြောတာမဟုတ်ဘူးနော်ဟိုပုံနှင်းမကြီးပြောတာအဲ့ဒီလိုတရားနာပိဋကမြတ်စွာဘုရားကိုယ်တော်မြတ်ကအဲ့ဒီချိန်ခါမှာတရားဟောတော်မူပါတယ်မြတ်စွာဘုရားကိုယ်တော်မြတ်ကြီးဟောကြားတဲ့ဒေသနာတော်က
သံဃာသောနာမရူပသမယတနတ္ထိမမဟိတာလို့သူတို့ရဲ့ဥပနိဒေယကိုကြည်ဟောတယ်သူတို့ရဲ့ဥပနိဒေယကဘာလဲလို့ဆိုတော့ကျွတ်တို့ကတ္တဗဘုရားလက်ထက်ကပြိတ္တာကြီးဘယ်ဘုရားလက်ထက်ကတော့ကတ္တဗမြတ်စွာဘုရားကိုရောမြတ်ကြီးလက်ထက်တော်ကဒီပုံသားကြီးနဲ့ပုံသွင်းမလင်မယားနှစ်ယောက်စီတန်ဃာတော်အရှင်မြတ်များဟောကြားတော်မူတဲ့နာယုတ်ဆိုတဲ့ဝိပဿနာတရားကိုအကျေတစ်ဖြင့်မနာကြားရတော့လည်းပဲနာနဲ့ယုတ်တော့သူတို့သိခဲ့အကျေချက်ပြီးသူတို့နားမလဲခဲ့ဘူးနာယုတ်ဟောဒီနာနဲ့ယုတ်ပဲသူတို့ကြားခဲ့အဲ့ဒါလေးကိုစီးဖြန့်ပွားများခဲ့တဲ့ဥပနိဒေယကြောင့်ဘုရားကိုယ်တော်မြတ်ကဒီကဲ့သို့ဟောကြားလိုက်တဲ့အချိန်ခါမှာနာယုတ်ဒီတကယ်လုံးကြတော့နာလည်းမမြဲယုတ်လည်းမမြဲပြည့်စည်ကြရမှာပါလားနာနဲ့ယုတ်ကြောင့်လူရလို့ဖြစ်လာသည်တတ္တဝါဖြစ်လာသည်လို့ဖြစ်လာသည်တတ္တဝါရလို့ဖြစ်လာသည်ဒီဖြစ်လာတဲ့တတ္တဝါအနန္တသည်တနေ့ကြတော့ပြည့်စည်ရမှာပါလားလို့အဲ့ဒါလို့စီးဖြန်းလာခဲ့တော့ပိဋကကြီးပြည့်စည်ရမှာပဲလို့ကြိုသိထားရင်ပြည့်စည်သွားတဲ့ချိန်ခါမှာပူပင်မှုရှိရလားပြုဘယ်ရှိပါလဲပိဋကငကိုယ်တွေကမှပြည့်စည်လိမ့်မယ်လို့သိထားတာကိုဉာဏ်နဲ့သိမှနော်ပိဋကဘာနဲ့သိမှတော့ဉာဏ်နဲ့သိပါပါဗျာခင်ဗျားတို့အခုဉာဏ်သိတော့မဟုတ်ပါဘူးအိုးတဲ့လူဖြစ်လာသေးရမှာပဲဝိညာဉ်သိပါဇတ်သိပြောလိုက်တဲ့ပါဇတ်ကအနိစ္စလူတယောက်တွေမှာအတုပထင်တယ်ကိုအတုပမှမသိဘူးပိဋကကြီးခင်ဗျားတို့ကြုံလို့မဲ့လူတွေမှာအတုပလားဒီပိဋကကြီးအကုန်လုံးအတုပလားကြုတ်ပြောလားအကုန်လုံးအတုပပါအကုန်လုံးအတုပဆိုတာဘာလို့ဆိုတော့တချို့ကလေးတွေကပြောသေးတယ်မသာတဲ့ဒီမှာလူတွေမှာမသာကြီးအတုပထင်းနေတာကိုပိဋကရဲ့ဘုရားကိုယ်တော်မြတ်ကအတုပဆိုတာကမတင့်တယ်ဘူးလို့ဟောတယ်ခန္ဓာကြီးရလာတဲ့ကဘုရားကိုယ်တော်မြတ်ကတင့်တယ်လို့ဟောတယ်တို့တို့ခန္ဓာကိုယ်ကြီးကိုမတင့်တယ်ဘူးလို့ဟောတော့ဒီပရိသတ်ကြီးအကုန်လုံးအတုပဆိုတာများနာသလားပရိသတ်ခင်ဗျားတို့လည်းအတုပဘုန်းကြီးလည်းအတုပကျုပ်ပဲထိုင်းနေတဲ့ကိုယ်တော်လေးတွေလည်းအတုပသူတို့လည်းခြံထားလို့မဖြစ်ဘူးနော်အကုန်လုံးအတုပမတင့်တယ်ဘူးတဲ့ဘုရားကမတင့်တယ်ဘူးဟောတာကိုခင်ဗျားတို့ကျွတ်တို့ကတင့်နေတဲ့ထင်နေအဝတ်ကောင်းစားကောင်းလေးဝေ့လိုက်တော့ပရိသတ်ကြီးမြေကြီးပေါ်ထိုင်ရလားထိုင်မှာဝိသုတ်ကလေးနဲ့ကြတော့မြေကြီးပေါ်နဲ့ထိုင်တယ်မှိတ်တုံပေါ်နဲ့ထိုင်အဝတ်ကောင်းလေးဝေ့လိုက်တော့ထိုင်တော့ဖြာပေါ်တောင်တင်ပြူးလေးခင်မှာတင်ပြူးပေါ်တောင်ကော်စောနဲ့မှာကော်စောပေါ်တောင်မှု့ရနဲ့မှာမဲဒီထဲကိုလေဟိုပြာတွေထဲထိုင်ပြီးတော့ထသွားပြီးခင်ကလေးခါလိုက်တာအဝတ်တစ်ကလေးဝတ်ထားတော့ငါမတင့်ဖြစ်ကုန်တော့ပဲတဲ့ငကိုယ်တွေကမတင့်တယ်နေတဲ့ခန္ဓာကိုယ်ကြီးဒါကိုစားကောင်းဝတ်လိုက်တော့တင့်တယ်လို့ထင်ပြီးတော့ခင်ဗျားတို့ကျွတ်တော့အတုပကိုဉာဏ်မြင်မမြင်ဘူးသေမကမြင်တယ်မှန်လားဘုန်းကြီးပြောတာမှန်ပါဗျာဒါကြောင့်တရားနာပိဋကကြီးအဲ့ဒီကဲ့သို့ဘုရားကိုယ်တော်မြတ်ကဟောကြားတော်မူတဲ့နာယုတ်ကိုသိသဖြင့်မတင့်တယ်ဘူးတနေ့သေမှာပဲပျက်စီးမှာပဲလို့သိထားသဖြင့်ပြီးသွားတဲ့အချိန်ခါမှာပူပန်နေသလားပိဋကအဲ့ဒီလိုမပူပန်တော့နာယုတ်တရားနှစ်ပါးနဲ့ပတ်သက်တဲ့တရားကိုမြတ်စွာဘုရားဟောလိုက်တာကြည်တရားနာပိဋကပုံသားကြီးနဲ့ပုံလေးမကြီးဖြည်းဖြည်းနာဟောပါမယ်ဒီနှစ်ကျုပ်၄ချိန်လောက်ဖြားတယ်ခါတိုင်းတစ်နှစ်တုတ်ကွေးတစ်ချိန်ပဲကွေးတယ်ဒီနှစ်၄ချိန်ဖြား၄ချိန်ဖြားဆိုကျုပ်အင်းလေးသွားတရားဟောတယ်လေအင်းလေးထဲမှာဟိုဆက်လေတွေစီးပြီးတော့အေးမိလာပြီးတော့ငှက်ဖျားပါလာအင်းလေးမှာလည်းပရိသတ်ကစီးတယ်တနေ့တည်းသုံးမွဲဟောရကျောင်းကြီးတွေကနဲတဲ့ကျောင်းကြီးတွေမဟုတ်ဘူးပရိသတ်ထောင်ချီဆန့်ပရိသတ်ကများလုံးတော့ကျုပ်တို့ကျောင်းကြီးကကျွန်ရောပြုကျောင်းကျွန်သွားတယ်ကျန်ဒီကနာမည်ကြီးတဲ့ကျန်ဒီကဆရာတော်ကြွလာတာဘယ်တော့မှမစီတဲ့ပရိသတ်မျိုးစီယုံနေမကကျောင်းပြိုတော့ကွာကျောင်းပြိုတော့ကွာမပြိုပါဘူးကျွန်ယုံကျွန်တာပါဟဲ့ရွာမှာကျောင်းကြီးနောက်ရွှေကျောင်းအထက်ထအောက်ထပြည့်ကျုပ်အောက်ဆင်းကလေးကပြီးတယ်ဒီကျောင်းတော့ကျွန်းမှာမင်းမာတော့ဆောက်တာမဟုတ်ဘူးရေထဲဆောက်တဲ့ကျောင်းကြီးတော့ပြည့်ဆိုအဲ့ဒီကျုပ်လန့်သွားတယ်
တရားဟောတဲ့ဘုန်းကြီးမလိမ္မာဘူးဘယ်နေရာဝင်ရထိုးမောက်ရမလဲလို့နေရာလျှောက်ရှာကျုပ်ထိုင်တဲ့ပလင်ကအမြင့်ဆုံးတကယ်လို့ပြိုရင်ထီချင်းထီကျုပ်ရင်ထီမှာကျုပ်ကအမြင့်ကြီးကိုအဲ့ဒီတင်တရားနာပြိဿပထမတစ်ချိန်တော့ကိစ္စမရှိဘူးနောက်တစ်ချိန်ကြောင်းကြီးအောက်ကရက်မာကြီးခါးပါးနေတန်နေကျွတ်ပြီးအဲ့သွားတော့အောက်ကပြိဿကဝုန်းနဲ့တအားထားပြီးအပြေးနဲ့ကြောင်းကြီးတုံတယ်ဝုန်းနဲ့ကြောင်းကြီးတုံသွားဘာမှမဟုတ်ဘူးပြိဿတံမခံနိုင်တာကျုပ်လည်းပြိဿကိုမနှဲထဲယူပါဒီတိုင်းထဲလို့တော့မရဘူးဟောမင်းတို့ဘောင်းထားတာတို့ထိုင်အောင်မလေးလူရင်းရနှိမ့်နေလေးပြန်တာခမရတို့မို့ကြောက်တယ်ကျုပ်ကြောက်ဖို့လည်းထားပါဦးလေမြန်နှိမ့်နေလေးပြန်နေဆိုတော့ကျုပ်ဒီကထိန်ခင်းကြွလာတဲ့တန်ကအသား80ကဗရင်းမောက်ကနေထွက်ပြီးမဲမော့ကြည့်တာလေမြန်ကိုအဟုတ်မှလို့ဒီဖုန်းကြီးပြိယဆင်တာတော့မသိဘူးအဲ့ဒါနဲ့ပြိဿညင်သွားကျန်းခံထင်ရတာပဲပြိဿမထင်ရင်အဲ့ဒီပြိဿမငြိမ်ရင်အပေါ်ပြိဿကဆူရင်ဒီကြောင့်ပြူတော့ပြိဿကညင်သွားတယ်လေမြန်ဆိုတာနဲ့နောက်တော့စာရောက်လာတယ်ဆရာတော်ဘုရားတဲ့ကြောင်းကြီးကျွန်းနေပြီတဲ့ပြိုမာကိုစိုးရိမ်နေတယ်တဲ့အားလုံးသေးကုန်လိမ့်မယ်တဲ့ထိမ့်ပေးပါတဲ့အဲ့ဒီနဲ့တရားနာပြိဿလို့လေရင်များမဟုတ်ဘူးနော်လို့မူသားမပါလင်္ကာမချောဆိုတော့ဘုန်းကြီးနဲ့လိန်ပြီးပြီလို့တို့တော့လည်းညင်ရင်လေးနေတော့လို့မလှုပ်နဲ့လို့အကုန်သေးကုန်မယ်လို့ကြောင်းကကျွန်းနေတယ်လို့မလှုပ်နဲ့လို့တယောက်ချင်းဖြည်းဖြည်းလေးဆင်းမလှုပ်နဲ့တော့လို့တယောက်ချင်းဆင်းလို့အဲ့ဒီကြမှာနောက်ဖြားသုံးကလူတွေကဂုံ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 နဲ့ဖျားမလေးမနှင်းမပြုတ်အောင်ဖန်ပြီးယူကမနှဲထရတာတရားနာပြိဿပြီးတော့မြို့တစ်မြို့ပြောရအောင်ကလေးချင်းလူငယ်ချင်းရံဖြစ်လူငယ်ချင်းရံဖြစ်တော့ပြိဿကဝုန်းနဲ့ထဝုန်းနဲ့အထလိုက်မှတရားနာပြိဿကျုပ်ကြမ်းဖန်ပြောလိုက်ရဟောပြိဿထိုင်လို့ဘာမှမဟုတ်ဘူးလို့ဟိုမှာဖိုးကြီးတယောက်မမြင်မကန်းနဲ့မျက်စိမုံမုံနဲ့သေးချောင်းနေမှတ်လို့ခုန်တာဆိုအကုန်ထိုင်းကုန်အမှန်နဲ့ရဖြစ်တာပဲမနဲ့ကြမှာပလိတ်တွေကလာလျှောက်တဲ့ရဲတွေကညကဘုရားတဲ့လက်မောင်းထိသွားတယ်တဲ့ဓာတ်နဲ့ပြစ်တာဟောအဲ့ဒီကိစ္စတိုင်မထင်းလို့ရုံဆိုရင်ပြေးကြသွားကြတက်နေတာနဲ့သေပြီဘူးလားလို့ဒါကြောင့်တရားနာပြိဿငြိမ်စိမ့်ရန်ကုန်မြို့ကြီးပေါ်မှာကြက်ပြန်မကြစီရောလှတဲ့တရားနာပြိဿကြီးဟာကျုပ်ပါဇက်တစ်ပေါက်ထဲနဲ့ထိရတာဟာမလွယ်ကူပါသဖြင့်ယခုလိုငြိမ်နေတာကိုပဲများစွာကျေးဇူးတင်မိပါတယ်။ကဲရှေ့ဆက်ကြအောင်စို့ဗျာ။ဉာဏ်ရှင်တက်မလို့ပြုအာယုပြုကြ။ဘုရားကိုယ်တော်မြတ်ကြီးဟောကြားနေတော်မူတဲ့အခေယတမှာအတိတ်ပြောင်းလဲဘူး။အနာဂတ်ကိုလည်းမမျောအတိတ်ဆိုတာလွန်ခဲ့တယ်အနာဂတ်ဆိုတာနောင်မှတွေ့ရပြစ္ဆုတ်ပံပေါ်မှာတဲ့ရထိုင်ပြီးတော့ပြစ္ဆုတ်ပံဆိုတာအပြက်သိမ့်မြန်တော့အဝိညာဉ်မရှိတော့မလိုက်နိုင်ကြဘူးနော်မျက်စိသွားကြည့်မျက်စိဖွင့်ကြည့်ဟာရေတွေဟာပြန်မဲ့ဖွင့်ကြည့်ဟာရေတွေဟာဒီရေပဲလို့ထင်ပေမဲ့လို့မဟုတ်ဘူးဗျအရင်ရေပြောင်းနောက်ရေရောက်ရင်ရေပြောင်းနောက်ရေရောက်ပျောက်ရောက်ကြုံပြောတာကြာသေးဗျကလတ်တုံးကလတ်ခဲလေးတွေဆက်နေတာကိုအဲ့ဒါတန်တတိဖြစ်နေတော့ခမည်းတော်ကျွတ်တို့ကဒီရေပဲလို့ထင်ရပေမဲ့လို့အရင်ရေပြောင်းနောက်ရေရောက်အပြက်ကမြန်တော့မမိနိုင်ဘူးပေါ့ဘယ်ညမရှိတဲ့ပုဂ္ဂိုလ်တွေမှာအဲ့ဒါကြောင့်လို့ပြစ္ဆုတ်ပန်ဆက်ကြည့်နိုင်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ရဖို့အမတန်လွယ်ကူပါရဲ့။ကိုင်နားထောင်ကြည့်ပြုအတိတ်ကိုပြောင်းမလဲအနာဂတ်ကိုမမျောပြစ္ဆုတ်ပံပေါ်မှာတဲ့တဲ့ထိုင်ပြီးတော့တိမှုမကသင်္ခါရတရားတွေကိုရှုလိုက်တာသဘောဝသစ္စာကိုအတိကလေးစိတ်မိလာတော့ကလျာဏပုထုဇဉ်နဲ့ဗျအကြောင်းနဲ့မြင်စုလသောတာပန်လက္ခဏာအစအဆုံးနဲ့အတိကလေးစိတ်ပြီးတော့ကမှကြာစေရုံနာကလေးပေါ်မှာလက္ခဏာသဘောလေးတွေမြင်လဲပြန်သမတ်တနာခေါ်တဲ့ညာလက်ချိုးထားကြမျိုးတစ်ချောင်းကြည်ရင်အကြည့်မခံတဘာဝကဖြစ်ပြလျင်မျိုးဟယုံနိုင်ပြီးဥဒယဘယခေါ်တဲ့ညာဘယ်လိုဆောင်လို့မျိုးကြည်ရတော့ယုံနိုင်ကဖြစ်ပြမြေဝတိညာကမယောင်လိုက်နိုင်အဘိညာဉ်မရှိလို့မယောင်မလိုက်နိုင်တော့ဖြစ်တာတွေပျောက်ပြီးတော့ပြတ်တာတစ်ခုတည်းသဘာဝပေါ်ရောက်လာတော့ဘင်္ဂ
ညာဘယ်နှချောင်းလုံးလို့လောကကြီးတစ်ခုလုံးပင်လယ်လေးရေစုံနဲ့ခတ်တော့ဇွန်းတွေကငေါငေါပြီးတော့ပင်လယ်တစ်ပြေလုံးရှိတဲ့ရေတွေထို့အတူနာနယ်လို့ပြီးပြီးတော့ခဲ့တော့ဗဟိတယုံနံတို့ကဣဇဒယုံနံကခြေလို့ပင်လယ်ရေစုံတွေကငါတယ်လို့တဲ့ဗျဣဇဒဟာယုံနံအပြက်ကိုမြင်လိုက်တော့ဗဟိတယုံနံအပြက်တွေကိုပါမြင်တော့လေဒီမှာပရိသတ်အကူခြင်းတရားလည်းမရှိဒီယုံနံပြုပြရပါဘူးဒီယုံနံဒါတော့ကျွတ်တို့လေဒီစတော်ကြီးကငါတလုံးနဲ့သုံးနဲ့ကျဲသုံးလွန်မြုံလိုက်ဘုံတိုက်တော့ဟုတ်ကဲ့ဆိုကြအောင်မြူလောက်ကမှမချမ်းပူလျောင်းကတောင်ကြီးအမြဲနဲ့တည်းမဆဲငါချွေတော့အပယ်မီကအပြီးကုန်စင်ဘုံတခွင်လေးတွင်လောက်မြဲပြောင်ပြောင်နဲ့တက်ရှိပါပြီအမိုက်ကဝတ်ွယ်ကမ္မဝကိလေသာဝဝိပါကဝတောင်းလိုက်ရလို့ရတွေ့အောင်မတဲ့ပြုတ်အမိုက်ကဝတ်ွယ်ဖြစ်မစဲငါဒွါရအာရုံပြုလိုက်တော့လေဟောအခုတရားနာရင်မျက်စိနာလျှာကိုအဖြစ်မစဲအတိအာရုံကလေးတွေနဲ့လဲပြီးတော့မှာဒါတော့ငါကြွယ်တယ်မလို့သူကလာမောက်တော့လေနမကဖမလာလို့အခါခုလင်းတစ်ခုကဝင်ရလေအခုလိုပဲတဲ့ဘရဝါကောင်လေးနဲ့မိုးခြင်းမဲနဲ့အိုမနာခြင်းမဲနဲ့နာမသေးခြင်းမဲနဲ့တွေ့ပြီးတော့အခါခုတွင်တစ်ခုကဝင်ရဟာလေသင်္ခတရိယုံနာရဲ့လို့